လူပွဲတော့သူနွဲပြောလူပွဲတော့သူနွဲပြောမယ်လူပွဲတော့သူတွေလာပဲစင်နွဲမလို့လူပွဲတော့ကျွန်တော်တို့တွာကဒီလူတော့ဒီစပူမှာပြိုင်ဆန်ရှားပေါ့နော်လူတကာကြီးလဲပြုံးလို့ပြောလူမကြီးလဲပြုံးလို့ပြောရွာလုံးတစ်နေလုံးကြုံလို့ပြောလို့နော်ပကသနာပါပဲတရားစိတ်ရွှင်လန်းဒါနလူွယ်တော်မာနတွေခွဝါချလို့လာသမျှတွေလဲရုပ်လက်မြဲမရွေးကအခန့်တွေးမွေးလို့ပြောခမေရင်ချောင်းစီမောင်းတီးပဲတို့ရဲ့လူတော်သားလေးကိုရှင်ပြုလို့ပြောသမီးလေးကိုနားသားလို့ပြော